မင်္ဂလာပါရှင်ဒီကနေ့ရဲ့နောက်ဆုံးရထိတ်တန့်သတင်းတွေကိုတင်ဆက်ပေးပါတော့မယ်အခုပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့အမေဖြစ်သူဒေါ်အောင်ဆန်းစုကြည်ကိုလွှတ်ပေးရန်စကားပြောခွင့်ပေးရန်နှင့်စေကူတောက်ခွင့်ပေးရန်တားတအုပ်အနေဖြင့်တောင်းဆိုနေတော့လေစစ်အုပ်စုကမြည်တို့မြမတုံ့ပြန်ဟုကိုထိန်လင်းပြောတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အမေဖြစ်သူဒေါ်အောင်ဆန်းစုကြည်ကိုလွှတ်ပေးရန်စကားပြောခွင့်ပေးရန်နှင့်စေကူတောက်ခွင့်ပေးရန်တားတအုပ်အနေဖြင့်တောင်းဆိုနေတော့လေစစ်အုပ်စုကမြည်တို့မြမတုံ့ပြန်ကြောင်းတာဖြစ်သူကိုထိန်လင်းခေါ် Kim Eric ကလူမှုကွန်ရက်မှာတက်စဉ်သတင်းထုတ်ပြန်ပြောဆိုပါတယ်။ဒေါအောင်ဆန်းစုကြည်လွတ်မြောက်ရေးအတွက်တောင်းဆိုမှုများလှုံ့ဆော်နေရတွင်နိုင်ငံရေးသမားတအုပ်အနေဖြင့်မဟုတ်ဘဲအမေတအုပ်လွတ်မြောက်ရေးအတွက်သားတအုပ်အနေဖြင့်နေရာနှံ့သွား၍တောင်းဆိုနေခြင်းဖြစ်ကြောင်းသူကပြောပါတယ်။ဒီချိန်မှာကျွန်တော်မိမိရဲ့ကျန်းမာရေးအတွက်တကယ်ကိုစိုးရိမ်ပူပန်မိပါတယ်။စစ်တပ်ကမိမိလိုအပ်နေတဲ့စေဝါကူတာမှုတွေကိုပိတ်ပင်ညှင်းပယ်ထားပါတယ်။ကျွန်တော်ရိုးရိုးရှင်းရှင်းပဲသူတို့ကိုတောင်းဆိုခဲ့ပါတယ်။ကျွန်တော်မိမိနဲ့စကားပြောခွင့်ပေးပါကျွန်တော်ဟာမိမိရဲ့သားတယောက်ဖြစ်တယ်သားတယောက်ရဲ့အခွင့်အရေးကိုပေးပါလူကုန်တိတ်ခါကိုအနေငယ်လေးပေးပါဆိုပြီးတောင်းဆိုခဲ့တယ်ကျွန်တော်ဒီလိုတောင်းဆိုတာကိုသူတို့ဘက်ကဘာမှပြန်မပြောလာပါဘူးဒါကြောင့်ကျွန်တော်အခုလိုနေရာနှံ့သွားပြီးပြောဆိုနေပါတယ်နိုင်ငံရေးသမားတယောက်အနေနဲ့မဟုတ်ဘဲသားတယောက်အနေနဲ့ပြောရတာပါမြန်မာနိုင်ငံကဆရာနာရှင်တွေဟာကျွန်တော်မိမိရဲ့အတန်ကိုတင်းတင်းကြပ်ကြပ်ပိတ်ပင်နေပါတယ်မြန်မာပြည်သူတွေရဲ့အတန်ကိုပိတ်ပင်နေပါတယ်ဒါပေမဲ့ကျွန်တော်တို့သူတို့အတွက်ပြောပေးနိုင်ပါတယ်ဟုကိုထိန်လင်းကဆိုပါတယ်အမေဖြစ်သူဒေါ်အောင်ဆန်းစုကြည်သည်2015ခုနှစ်ရွေးကောက်ပွဲနှင့်2020ရွေးကောက်ပွဲတို့တွင်2ကြိမ်အနိုင်ရရှိခဲ့ကြောင်းတို့ရာတွင်လက်နက်ကင်ထားသူများကမြန်မာပြည်သူများ၏မဲပေးရွေးချယ်ထားသောရွေးကောက်ပွဲကိုခိုးယူပြီးမြန်မာပြည်သူများ၏လွတ်လပ်မှုကိုတပြားတိုက်ခဲ့ကြကြောင်းသူကဆက်ပြောပါတယ်။မိမိဟာ2015နဲ့2020ခုနှစ်တွင်မှရွေးကောက်ပွဲ2ကြိမ်အနိုင်ရရှိခဲ့ပါတယ်။အဲ့ဒါတွေဟာမြန်မာနိုင်ငံရဲ့စတင်ဖြစ်ပေါ်စဒီမိုကရေစီရဲ့ပထမဆုံးရွေးကောက်ပွဲတွေဖြစ်ပေမဲ့တကယ်ကိုပဲစစ်မှန်တဲ့ရွေးချယ်မှုတွေဖြစ်ခဲ့ပါတယ်။ပြည်သူတွေဟာလွတ်လပ်မှုနဲ့မဲပေးခဲ့ကြတာမို့ကျွန်တော်မိမိကိုရွေးချယ်ခဲ့ကြပါတယ်။တနက်ကင်ထားတဲ့လူတွေကတော့တမျိုးတွေးခဲ့ကြပြီးသူတို့ရွေးကောက်ပွဲကိုခိုးယူခဲ့ကြတယ်။ပြီးတော့ပြည်သူတွေရဲ့လွတ်လပ်မှုကိုပါဓမြတိုက်ခဲ့ကြတယ်။ဒီလိုမျိုးအဖြစ်အပျက်တွေဟာကမ္ဘာတဝန်းမှာပြိပခများစွာနဲ့ဆင်းရဲဒုက္ခများစွာနဲ့ထက်ခါတလဲလဲဖြစ်နေပါတယ်။မိမိရဲ့အကျိုးစီးပွားကိုသာကြည့်ပြီးဒီလှပတဲ့ကမ္ဘာကြီးကိုဖျက်ဆီးနေကြတဲ့စိတ်သက်ကျဉ်းမြောင်းသူတွေဖန်တီးတဲ့အကြက်တွေကိုမြန်မာပြည်သူတွေကမရဘူးလက်မခံဘူးလို့ပြောနေကြပါတယ်။သူတို့ရဲ့လွတ်လပ်မှုကိုအလူခံမှာမဟုတ်ဘူးသူတို့ရဲ့လွတ်လပ်မှုအတွက်တိုက်ပွဲဝင်နေကြတယ်မြန်မာပြည်သူတွေဟာအနိုင်မရမချင်းရက်မှာမဟုတ်ဘူးလို့ကျွန်တော်ပြောချင်ပါတယ်ဟုကိုထိန်လင်းကဆက်လက်ပြောဆိုပါတယ်အကြံဖတ်ဆရာနာရှင်ကအယက်သားများနှင့်ပြည်သူများအပေါ်ပုံကျဲတက်ဖြတ်မှုများကျူးလွန်နေပြီးကဘာကြီးကလည်းမျက်ကွယ်ပြုနေကြောင်းမြန်မာပြည်သူများကထာဝရကြောက်ရွံ့မှုနဲ့အသက်ရှင်မနေလို့ကြားပင်ဆရာနာရှင်ကိုဆက်လက်ခုခံတိုက်ခိုက်နေကြောင်းကိုထိန်လင်းကပြောဆိုသွားပါတယ်ဆက်လက်ပြီး NCA 10နှစ်ပြည့်အထိမ်းအမှတ်6မြို့နယ်ထက်မနည်းတွင်ဘုံကျဲတိုက်ခိုက်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပြီးတော့မှာဖြစ်ပါတယ်။စစ်ကော်မရှင်ရုံးဆိုင်ရာနေပြည်တော်တွင်တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရက်စဲရေးသဘောတူစာချုပ် NCA 10နှစ်ပြည့်ခမ်းနားကျင်းပနေချိန်လေးတပ်ကမြန်မာပြည်အလဲပိုင်းရှမ်းနှင့်ကချင်ပြည်နယ်များကိုလေးကြောင်းတိုက်ခိုက်မှု9ကြိမ်ထက်မနည်းတိုက်ခိုက်ခဲ့ပါတယ်။ NCA 10နှစ်ပြည့်ခမ်းနားကျင်းပနေသည့်ရမန်နေ့အောက်တိုဘာ15ရက်နေ့ကစစ်ကော်မရှင်နှင့်တော်လှန်ရေးတပ်ဖွဲ့များတိုက်ပွဲပြင်းထန်နေသည့်ပေါက်ညောင်ဝက်လက်ငက်ဖဲနထိုးကြီးတီဘော်ကြောင်မဲဗမော်နဲ့ပေါက်ခေါင်းမြို့နယ်များကိုစစ်ကော်မရှင်လေးတပ်ကဘုံကျဲတိုက်ခိုက်ခဲ့သည်ဟုလေးချောင်းဘုံကျဲတိုက်ခိုက်မှုလေးလာဆောင်ကြည့်နေသည့်ဝေဟင်အဖွဲ့ကသတင်းဌာနကိုအတည်ပြုပါတယ်။ယမန်နေ့တွင်စစ်ကော်မရှင်ကလေးချောင်းဘုံကျဲတိုက်ခိုက်ခဲ့သည့်မြို့နယ်များမှာ၎င်းတို့သတင်းရရှိထားသည့်မြို့နယ်9မြို့နယ်သာဖြစ်ပြီးလေးချောင်းတိုက်ခိုက်မှုများပုံမှန်များပြနိုင်တယ်ဟုဝေဟင်အဖွဲ့ကဆိုပါတယ်။မြန်မာပြည်အလဲပိုင်းတွင်ဘုံကျဲတိုက်ခိုက်မှုယမန်နေ့အောက်တိုဘာ15ရက်နေ့က NCA 10နှစ်ပြည့်အခမ်းအနားမကျင်းပမီနိုင်ပိုင်းအလိုတွင်ပြည်သူ့ကာကွယ်ရေးတပ်မတော် PDF ထိန်းချုပ်သည့်မကွေးတိုင်းပေါက်မြို့နယ်အနောက်ကျန်းရှိကျေးရွာများကိုစစ်ကော်မရှင်လေးတပ်ကစတင်ဘုံကျဲတိုက်ခိုက်ခဲ့သည်မနက်6နာရီဝန်းကျင်ခန့်ကမကွေးတိုင်းပေါက်မြို့နယ်အနောက်ကျန်းကိုစစ်ကော်မရှင်လေးတပ်ကဝိုင်းတွဲအမျိုးအစားခရီးသည်တင်ရင်ဖြင့်ဘုံသီး44လုံးကျဲချခဲ့သည်ဟုပခုတ်ကူခရိုင်အမှတ်18တပ်ရင်းမှရဲဘော်အောင်နိုင်ကသတင်းဌာနကိုအတည်ပြုပါတယ်မြေပြင်ကနေစစ်ကူမပေးနိုင်တဲ့အနေအထားမျိုးမှာဂျက်ဖိုက်တာကလည်းတစ်လုံးနှလုံးဘုံကျဲပြီးတော့ပြန်သွားရမယ့်အနေအထားမှာဝိုင်းတွဲကြတော့အကြကြီးခွဲလို့ရတာဆိုတော့အချိန်က2နာရီ3နာရီလောက်ကျဲလို့ရတော့ခုနောက်ပိုင်းကျွန်တော်တို့ဘက်မှာတော့ဝိုင်းတွဲနဲ့ပဲဘုံကျဲနေတာပေါ့လို့၎င်းကပြောပါတယ်ဘုံကျဲတိုက်ခိုက်ခဲ့တဲ့ဒေသသည်အမှတ်24ကာကွယ်ရေးပစ္စည်းထုတ်လုပ်ရေးစက်ရုံကပ္ပစ24စက်ရုံအနီးဖြစ်ပြီးမြေပြင်ကလည်းစစ်ကြောင်းထိုးဝင်ရောက်နေသည်အညာဒေသတွင်လေရင်ပြစ်လက်နက်များလိုအပ်နေသည်ဟု၎င်းကဆက်ပြောပါတယ်ငင်းချရေးလောက်တာကလည်းရွေးကောက်ပွဲကိုအေးအေးဆေးဆေးလေးဖြစ်ဖို့ရာအတွက်အကာအကွယ်တစ်ခုအနေနဲ့အသုံးပြုနေတယ်လို့ထင်ပါတယ်စစ်တပ်ရှိနေတဲ့ရွေးတော့ငင်းချရေးကတော့ဖြစ်လာမှာမဟုတ်ဘူးဟုရဲဘော်အောင်နိုင်ကဆိုပါတယ်
နနက်၈ နာရီခန့်တွင်စကိုင်းတိုင်းမြောင်မြို့နယ်ဇရက်ကုန်းကိုလေကြောင်းမှပုံကျဲတိုက်ခိုက်ခဲ့ရာအရက်သား73ဦးဒဏ်ရာရရှိခဲ့ပြီး3ဦးမှဒဏ်ရာပြင်းပြင်းထန်ထန်ရရှိခဲ့ပါတယ်။လေရင်ကဘုံသီး10လုံးကျဲချတိုက်ခိုက်ခဲ့ပြီးဘုံသီး10လုံးပောက်ကွဲခဲ့ကကျေးရွာစာတင်ကျောင်းဖယားနှင့်ဖုန်ကြီးကျောင်းတို့ပြိုကျပျက်စီးခဲ့သည်ဟုဇရက်ကုန်းရွာကန်တအူးကပြောပါတယ်။အိမ်တွေကတော့အစာလေးမှန်ယုံလောက်ရှိတာအိမ်တွေတဲ့မကြဘူးထိခိုက်တာကဖယားအုပ်တိုင်းနဲ့ဖုန်ကြီးကျောင်းကအုပ်တိုင်းတွေပြိုကျသွားတာပဲရှိတယ်။အိမ်တွေပေါ်ကိုတော့တဲ့မကြဘူးဟုလက်ကောင်းကဆိုပါတယ်။စကိုင်းတိုင်းဝက်လက်မြို့အနောက်ဘက်ရှိရွာသားကြီးရွာကိုနနက်10 နာရီဂျန်ရိုကော့ပရာဖြင့်ဘုံကျဲတိုက်ခိုက်ခဲ့သည်လူအထိကိမရှိဟုသိရသည်တိုက်ပွဲပြင်းထန်နေသည့်မကွေးတိုင်းငဖဲမြို့နယ်လက်ရီကန်စခန်းအနီးဗမော်မြို့တိုက်ပွဲများတွင်ဘုံကျဲခဲ့သည်ဟုစုံစမ်းသိရှိရသည် NCA 10 နှစ်ပြည့်နှစ်တွင်ဘုံကျဲတိုက်ခိုက်ခံခဲ့ရသည့်တိုင်းသားဒေသတောင်တပ်မတော် PSLF TNLA ထိန်းချုပ်ထားသည့်ရှမ်းပြည်နယ်မြောက်ပိုင်းတီဘောမြို့အနီးခါလိန်ရွာကိုလည်းယမန်နေ့ကလေကြောင်းမှပုံကျဲတိုက်ခိုက်ခဲ့သည်ဟုဒေသအခြေစိုက်သတင်းဌာနတွင်ဖော်ပြထားသည်ယနေ့အောက်တိုဘာ16ရက်နနက်9 နာရီခန့်တွင်လည်း TNLA ထိန်းချုပ်ထားသည့်မန္တလေးတိုင်းမိုးကုတ်မြို့နယ်လေကြီးနှင့်ပစီကျေးရွာများကိုလည်းလေတပ်ကပုံကျဲခဲ့သည်ဟုပါရှိပါသည် NCA စာချုပ်ကိုစစ်တပ်ကြောထောက်နောက်ခံကြံ့ခိုင်ရေးအစိုးရလက်ထက်2015ခုနှစ်အောက်တိုဘာတွင်စတင်ချုပ်ဆိုရာကုလသမဂ္ဂဥရောပသမဂ္ဂအမေရိကန်ဂျပန်ထိုင်းတရုတ်နှင့်အိန္ဒိယတို့ကပါအသီးသက်အဖြစ်ပါဝင်ခဲ့ကြသည်2015ခုနှစ်စာချုပ်ချုပ်ဆိုစဉ်ကတိုင်းသားလက်နက်ကိုင်10ဖွဲ့ပါဝင်ခဲ့ပြီး2018ခုနှစ်တွင်မွန်ပြည်သစ်ပါတီ NNSP နှင့်လာဟူဒီမိုကရက်တစ်အစည်းအရုံး LDU တို့ပါဝင်ခဲ့ရာအပြည့်ရလက်နက်ကိုင်အဖွဲ့10ဖွဲ့အထိဖြစ်လာသည်အာဏာသိမ်းစစ်တပ်ကဦးဆောင်ကျင်းပသည့်အဆိုပါငြိမ်းချမ်းရေးအခမ်းအနားကိုနိုင်ငံတကာဖွဲ့စည်းများမတက်ရောက်ကြရန်ကရင်မျိုးသားအစည်းအရုံး KNU အပါအဝင်အပြည့်ရလက်မှတ်ထိုးထားသည့်တိုင်းသားလက်နက်ကိုင်အဖွဲ့6ဖွဲ့ကအခမ်းအနားမကျင်းပမီရပ်ပိုင်းလိုတွင်ထုတ်ပြန်ကြေညာထားသည်သို့တော်လည်းအဆိုပါအခမ်းအနားသို့တရုတ်နိုင်ငံနိုင်ငံခြားရေးဝန်ကြီးဌာနအာရှရေးရာအထူးကိုယ်စားလှယ်မစ္စတာတိတ်ရွှီကျွန်းအိန္ဒိယတမ္မတ်ကြီးမစ္စတာရှရီအာဗေးတာကူထိုင်းနိုင်ငံမှအာရှငြိမ်းချမ်းရေးနှင့်ပြည်내သင်းမြတ်ရေးကောင်စီ APRCE ယာယီအထွေထွေအတွင်းရေးမှူးချုပ်တို့တက်ရောက်ခဲ့ကြသည်ဆက်လက်ပြီးကော့ကရိတ်တွင်စစ်တပ်ကကြေးရွာများကိုလက်နက်ကြီးဒရုန်းများဖြင့်နေစဉ်ပစ်ခတ်တိုက်ခိုက်နေပြီးပြည်သူတို့ကိုဖမ်းဆီးတပ်ဖြတ်ကပြည်သူများကိုလည်းလူသားတိုင်းအဖြစ်လိုက်လံဖမ်းဆီးနေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကရင်ပြည်နယ်ကော့ကရိတ်မြို့နယ်တွင်အကြမ်းဖက်စစ်တပ်ကကြေးရွာများကိုလက်နက်ကြီးဒရုန်းများဖြင့်နေစဉ်ပစ်ခတ်တိုက်ခိုက်နေပြီးပြည်သူတို့ကိုလည်းဖမ်းဆီးတပ်ဖြတ်ကပြည်သူများကိုလည်းလူသားတိုင်းဖြစ်လိုက်လံဖမ်းဆီးနေကြောင်းဒေသတွင်တော်လှန်ရေးသတင်းရင်းမြစ်ကသတင်းဌာနကိုပြောကြားပါတယ်။အော်တိုဘာလ17ရက်နေ့တွင်ကော့ကရိတ်မြို့နယ်ရန်ကုန်ရွာတွင်နေထိုင်သောအသက်40နှစ်အရွယ်စောဖူတီအသက်60အရွယ်ဦးတရောင်းတို့အပါအဝင်ပြည်သူ3ဦးကိုအကြမ်းဖက်စစ်ကောင်စီတပ်ကဖမ်းဆီးပြီးကော့ကရိတ်မြို့သို့ခေါ်ဆောင်သွားကြောင်းထို့ပြင်အသက်28နှစ်အရွယ်စောအားကျော်ကိုလည်းရွာထဲ၌ပြစ်တက်ကအလောင်းဖျောက်ဖျက်ပစ်ခဲ့တဲ့ပြင်မိသားစုဝင်များကပြန်လိုက်ရှာတော့လဲထွေးရှိရခြင်းမရှိသေးကြောင်းသိရပါတယ်။အော်တိုဘာလ12ရက်နေ့မှ15ရက်နေ့အထိတော့ကော့ကရိတ်မြို့နယ်မြပတိုင်ရွာနောင်ထပန်ရွာနန်းကော့တေးရွာကိုရောက်ရှိနေသောခလာရ949တရက်မှအကြံဖတ်စစ်သားများသည်ကြေးရွာသားများကိုဖမ်းဆီးရိုက်နှက်ကနောင်ထပန်ကြေးရွာသားအလုံးကိုလည်းဘုံကြီးကျောင်းတဲ၌ဖမ်းဆီးထားကြောင်းသိရပါသည်ထို့ပြင်ကော့ကရိတ်မြို့နယ်မြပတိုင်ရွာဘက်ရှိအကြံဖတ်စစ်တပ်လက်နက်ကြီးများထားရှိရာနေရာများကိုလည်းတော်လှန်ရေးပူးပေါင်းတပ်ဖွဲ့များကဒရုန်းဖြင့်ပုံကျဲတိုက်ခိုက်ခဲ့ရာစစ်သားနှင့် DKBA တပ်ဖွဲ့ဝင်များထိခိုက်ဒေဆုံးမှုရှိကြောင်းထို့ကြောင့်အကြမ်းဖက်စစ်တပ်ကလက်နက်ကြီးဒရုန်းများဖြင့်နောင်မိရွာနှင့်ထီဖိုးဆန်ရွာဘက်ကိုဘုံကျဲတိုက်ခိုက်လျက်ရှိကြောင်းသိရပါသည်။အလားတူအော်တိုဘာလ15ရက်နေ့ညနေ9နာရီခန့်တွင်လည်းကော့ကရိတ်မြို့အခြေစိုက်ခလာရ69တရင်ကလက်နက်ကြီးဖြင့်ထီဖိုးဆန်ကြေးရွာဘက်ကိုပြစ်ခတ်တိုက်ခိုက်ခဲ့ရာထီဖိုးဆန်ဘုံကြီးကျောင်းကိုထိမှန်ခဲ့ပြီးဘုံကြီးကျောင်းဆောင်များကျောင်းအုပ်တိုင်းများပြိုကျပျက်စီးခဲ့ကြောင်းသိရပါသည်။တော်လန်ရေးဘက်ကနေမြပတိုင်ဘက်ရှိတဲ့စစ်တပ်ရဲ့အမြောက်တပ်တီနေရာကိုရုံးနဲ့ဘုံကျဲတိုက်ခိုက်တာမှာစစ်ခွေးနဲ့ DKBA တွေထိခိုက်ဒေဆုံးတာရှိလာလို့နောင်မီရွာနဲ့ထီဖိုးဆန်ရွာဘက်ကိုလက်နက်ကြီးဖြင့်ရုံးနဲ့ဘုံကျဲတနေ့ကုန်အဆက်မပြတ်လုပ်နေတာကော့ကရိတ်69တက်ကလည်းအတွဲလိုက်ပြီးလက်နက်ကြီးတွေနဲ့ထီဖိုးဆန်ကွင်းများဘက်ကိုပြစ်လို့ထီဖိုးဆန်ဘုံကြီးကျောင်းအုပ်တိုင်းပြိုကျကျောင်းဆောင်တွေထိမှန်ပျက်စီးတယ်ဟုတော်လန်ရေးသတင်းရင်းမြစ်ကပြောဆိုပါတယ်။